ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးကွမ်းလုံချင်းရွှေဟော်လောက်ကိုင်းလမ်းပိုင်းမှာရှိတဲ့တိန်းဒီမြို့နယ်ကွမ်းလုံမြို့ကြားမှာရှိတဲ့တရား20ဩဂုတ်လ18ရက်နေ့မနက်ပိုင်းကမိုင်းဖောက်ခွဲခံရတယ်လို့သိရပါဗျ။မိုင်းဖောက်ခွဲခံရတဲ့တရား20မှာနားဒီကျေးရွာနဲ့ကွမ်းလုံအကြားကံမင်းကျေးရွာအုပ်စုအတွင်မိုင်းတိုင်အမှတ်မိုင်း45ဖလုံးမှာတည်ရှိတဲ့ပေ80အရှိရှိတဲ့ကွန်ကရစ်တရားနဲ့တိန်းဒီမြို့နယ်နန်းဆလက်ကျေးရွာကြားမှာရှိတဲ့ကောင်းကော်ရွာအနီးနန့်ခီတရားတို့ဖြစ်တယ်လို့သိရပါဗျ။ဖောက်ခွဲခံရတဲ့အတွက်နာတီကွမ်းလုံကြားမှာရှိတဲ့ကွန်ကရစ်တရားဟာပြိုကျပျက်စီးသွားပြီးနန့်ခီတရားဟာတရားအလယ်မှာဆယ်ပေပက်လေခန့်ရှိတဲ့အပေါက်ကြီးဖြစ်သွားပြီးတရားအောက်ခြေမှာရှိတဲ့ကွန်ကရစ်တိုင်နှစ်တိုင်ကျိုးသွားတယ်လို့သိရပါဗျ။ဒါပြင်ဩဂုတ်18ရက်နေ့မနက်ပိုင်းမှာလာရှိုးသိန်းနီကုတ်ခိုင်မူဆယ်ပြည်သူစုကားလမ်းမကြီးပေါ်ကုတ်ခိုင်မြို့အနီးလွမ်းဆန်းစစ်တောင်ကျောအနီးတစ်ဝိုက်မှာလက်နက်ကင်တွေကိုတွေ့မြင်ရပြီးပြစ်ခတ်မှုတွေလည်းဖြစ်ပွားနေတယ်လို့သိရပါတယ်။ဒီလိုတရားတွေပြည့်စည်ခဲ့ပြီးလမ်းပန်းဆက်သွယ်မှုပြတ်တောက်သွားတဲ့အတွက်ယာယီဘေးလီတရားတွေထိုးဖို့စောင့်လို့ရေးဝင်ကြီးဌာနကအမြန်ဆုံးစီစဉ်လျက်ရှိရလို့စောင့်လို့ရေးဝင်ကြီးဌာနရဲ့လူမှုကွန်ရက်ဆံမျက်နှာမှာဖော်ပြထားပါတယ်။